ကချင်ပြည်နယ်မုံမောင်မြို့နယ်ထဲမှာကိုဗစ်-19ကာလအတွင်းမတန်ဆွမ်းနှင့်အတွက်ပေးအပ်တဲ့ထောက်ပံ့ငွေတွေနဲ့ပတ်သက်လို့ပွင့်လင်းမြင်သာစွာလှုပ်ဆောင်ပေးဖို့ထောက်ပံ့ပေးမှုမရရှိတဲ့သူတွေအများအပြားရှိနေလို့မုံမောင်မြို့နယ်ထဲမှာစစ်တမ်းကောက်ယူထောက်ပံ့နေတဲ့မြန်မာနိုင်ငံမတန်ဆွမ်းသူများအသင်းတာဝန်ရှိသူကပြောပါရ ပမောက်ခဲအတွင်းကမြို့နယ်၄ခုမှာရှိတဲ့မတန်ဆွမ်းလူဦးရေ၈၀၀ကျော်အတွက်ကုညီထောက်ပံ့ပေးထားတယ်လို့သိရပါရယ်မြေပြင်စစ်တမ်းတွေအရမုံမောင်မြို့နယ်အတွင်းကကျေးရွာ၅၀၀ရွာမှာတင်မတန်ဆွမ်းလူဦးရေ၅၀၀ကျော်ရှိတာကြောင့်အုပ်ချုပ်ရေးမှုတွေအနေနဲ့ဘလို့စံနှုန်းတွေနဲ့လူဦးရေစင်းကောက်ယူထောက်ပံ့နေတာတွေလှုပ်ဆောင်တယ်လို့ဆိုတော့ပွင့်လင်းမြန်သာမှုမျိုးမရှိလို့မသိရဘူးဆိုပြီးမု
ယ်လို့လည်းဆိုပါရယ်2014ခုနှစ်တကောင်စင်းရွေအရမြန်မာနိုင်ငံလုံးမှာမတန်ဆွမ်းလူဦးရေ 1.3 သန်းလောက်ရှိတယ်လို့သိရပါရယ်ရှင်